အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ဟောင်းBill Richardson ကသူ့ရဲ့မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်လို့တနင်္လာနေ့ကကာကွယ်ပြောဆိုခဲ့တယ်လို့သူ့ရဲ့ခီးစဉ်ဟာလူသားချင်းစာနာမှုအကူအညီပေးရေးအထောက်အကူဖြစ်စေနိုင်တယ်လို့လည်းပြောပါတယ်။ New Mexico ပြည်နယ်အုပ်ချုပ်ရေးဘူးဟောင်းလည်းဖြစ်တဲ့ Mr. Richardson ဟာဆရာနာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံကိုပထမဆုံးသူ့အစီအစဉ်နဲ့သူတိကျသွားရောက်တဲ့ American နိုင်ငံရဲ့အတိုင်းဝန်ကထင်ရှားတဲ့အဆင့်မြင့်အရာရှိဟောင်းတူဖြစ်ပါတယ်။ AP သတင်းကိုအခြေခံပြီးတော့နန်းလောင်ကတင်ပြပေးပါမယ်ရှင်။Mr. Bill Richardson နဲ့အတူအဖွဲ့ဝင်၃ဦးတို့မြန်မာနိုင်ငံကိုပြေးခဲ့တဲ့တစ်ပတ်ကတွားရောက်ခဲ့တာဖြစ်ပြီး COVID-19 ကာကွယ်ဆေးဖြန့်ဖြူးရေးဆေးဝါးအထောက်အကူပစ္စည်းတွေနဲ့ပြည်သူ့ကျန်းမာရေးဆိုင်ရာအခြားလိုအပ်ချက်တွေကိုပေးအပ်နိုင်အောင်ဆွေးနွေးခဲ့တယ်လို့လည်းသူယုံကပြောပါတယ်။ American အစိုးရအပါအဝင်အနောက်နိုင်ငံအတော်များများကအာဏာသိမ်းယူထားတဲ့စစ်ကောင်စီကိုပြစ်တင်ဝေဖန်ထားပြီးတော့မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ပြန်လည်ထွန်းကားရေးအားပေးတိုက်တွန်းနေကြတာပါ။သူကအခုလိုကာကွယ်ပြောဆိုပါတယ်။ So I'm deeply invested in this country and they invited meI have a letter from the foreign minister to talk about vaccine. ဒီမနက်ငယ်အတွက်ကျွန်တော်ကအာသွန်ခွန်ဆိုင်လုကင်ပြီးနေတာပါ။သူတို့ဘက်ကလည်းကျွန်တော်ကိုဖိကြားခဲ့တာဖြစ်ပါတယ်။ကာကွယ်ဆေးကိစ္စပြောဆိုဆွေးနွေးဖို့ဆိုပြီးမြန်မာနိုင်ငံသားရဲ့ဝန်ကြီးစီကစာပေးပို့လာပါတယ်။အဲဒီလိုဆွေးနွေးဖို့ပဲကျွန်တော်ကိုဖိကြားခဲ့တာပါ။မြန်မာနိုင်ငံမှာအပြောင်းလဲတွေဖြစ်လာအောင်ကျွန်တော်လုပ်ပေးနိုင်မယ်လို့ထင်ပါတယ်။ကြီးမားတဲ့အပြောင်းလဲမျိုးတော့မဟုတ်ပါဘူး။မြန်မာနိုင်ငံအရင်းမှာ Mr. Richardson အချိန်တော်ကြာအောင်ပါဝင်ပတ်သက်မှုရှိတဲ့တမိုင်းကြောင်းတွေရှိပါတယ်။1989ခုနှစ်လွှတ်တော်အမတ်ဘဝတုန်းကလည်းဒေါအောင်ဆန်းစုကြည်နေအကျဲချုပ်ကြာခံနေရတဲ့အချိန်ရန်ကုန်မှာတွားရောက်တွေ့ဆုံခဲ့ပူပါတယ်။တခါ2018ခုနှစ်မှာလည်းမြန်မာနိုင်ငံကိုတွားပြီးတော့ Ranger Muslim အကျဲအတိုင်းနဲ့ပတ်သက်လို့အကြံပေးခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒီအချိန်အာနာယ NLD အစိုးရအနေနဲ့ Ranger အရေးကိုပြေလည်အောင်ဖြေရှင်းလို့လည်းစိတ်ဆန္ဒမရှိဘူးလို့ဝေဖန်ပြီးအစိုးရဖွဲ့တဲ့ရခိုင်အကြံပေးကော်မရှင်ကနေနှုတ်ထွက်ခဲ့ပါတယ်။စီအနာသိမ့်မှုဆန့်ကျင်တဲ့ဒီမိုကရေစီရေလှှရှားသူတွေကတော့နိုင်ငံတကာအနေနဲ့မြန်မာစစ်ကောင်စီကိုအဆက်အစံမလုပ်ဘဲဝိုင်းပယ်ဖို့တိုက်တွန်းနေပါတယ်။ထင်ရှားတဲ့နိုင်ငံရေးသမားတယောက်အဖြစ်မြန်မာနိုင်ငံမှာလူသိများတဲ့ Mr. Richardson ဟာလည်းစစ်ကောင်စီနဲ့ဆက်ဆံခဲ့တာကြောင့်ဝေဖန်မှုတွေနဲ့အကြီးအကျယ်ရင်ဆိုင်နေရပါတယ်။သူခီးစဉ်နဲ့ပတ်သက်လို့ Mr. Richardson ကအခုလိုထပ်ပြီးတော့ပြောပါတယ်။ Well, I knew that the trip would face some criticism, but here the accomplishment. ဒီခီးစဉ်ကြောင့်ဝေဖန်မှုတွေနဲ့ကြုံရမယ်ဆိုတာကျွန်တော်သိပါတယ်။ကျွန်တော်လုပ်ပေးနိုင်ခဲ့တာကိုပြောပြစီ။နံပါတ်1လူသားချင်းစာနာမှုအကူအညီတွေနဲ့ကာကွယ်ဆေးတွေပေးပို့နိုင်အောင်လမ်းကြောင်းဖော်ပြနိုင်ခဲ့ပါတယ်။နံပါတ်2အကျဉ်းထောင်တွေမှာတက်ချီညီတွေလာအောင်ကြည့်ရှုခွင့်ကိုစစ်ကောင်စီကပြန်ပြီးတော့ခွင့်ပြုနိုင်အောင်လုပ်ပေးနိုင်ခဲ့ပါတယ်။နောက်ပြီးနံပါတ်3ကတော့ကျွန်တော်အဖွဲ့အစည်းမှာလုပ်ကိုင်နေတဲ့စစ်ကောင်စီကဖမ်းထားတဲ့အမျိုးသမီးတယောက်ကိုလည်းလွတ်မြောက်အောင်လုပ်ပေးနိုင်ခဲ့ပါတယ်။စစ်ကောင်စီကိုတရားဝင်အသိမှတ်ပြုမပြုဆိုတဲ့ကိစ္စကတော့အစိုးရပြည်သူတွေနဲ့ပဲဆိုင်ပါတယ်။ကျွန်တော်ကတော့မြမအရေးစိုးရိမ်မှုရှိတဲ့ပြည်သူဒုသာဖြစ်ပါတယ်။အကြမ်းဖက်မှုတွေထိခိုက်မှုတွေနဲ့လူသားစာနာမှုအကူအညီတွေလိုအပ်နေတဲ့အတွက်ကူညီနိုင်အောင်လုပ်ပေးဖို့ဖိတ်ကြားခံရတဲ့လူသားဖြစ်ပါတယ်။သူခီးစင်နဲ့ပတ်သက်လို့တလွဲအတုံးချဖို့စူးစမ်းသူတွေလည်းရှိနိုင်တယ်လို့ Mr. Richardson ကပြောပါတယ်။Richardson Center for Global Engagement ရဲ့ဝန်ထမ်းတဦးလွှတ်မြောက်အောင်လုပ်ပေးနိုင်တာလူသားချင်းစာနာမှုအကူအညီတွေနဲ့ကာကွယ်ဆေးတွေပို့ပြီးတော့ပေးအပ်နိုင်တာကိုဗစ်ကာယောဂါကြောင့်ရပ်နားထားတဲ့ကမ္ဘာကျန်းမာရေးအဖွဲ့ကိုထောင်တွေထဲတွားရောက်ကြည့်ရှုဖို့ပြန်လည်ခွင့်ပြုနိုင်အောင်လုပ်ပေးနိုင်ခဲ့တဲ့အတွက်ကျေးဇူးအားရမိတယ်လို့လည်းပြောပါရစေ။မြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့မိနစ်90ကြာတွေ့ဆုံခဲ့တဲ့အချိန်မှာလည်းနိုင်ငံရေးအကြောင်းအရာတွေကိုမဆွေးနွေးခဲ့ဘူးလို့ Mr. Richardson ကပြောပါရစေ။ We only talked about humanitarian access.လူသားစာနာမှုအကူအညီရရှိရေးကိုပဲပြောဆိုခဲ့ပါလေ။ကာကွယ်ဆေးအကြောင်းကိုပဲပြောဆိုခဲ့ကြတာပါ။သူနားထောင်နေပြန်ပြောတယ်။ကျွန်တော်အကြံဉာဏ်တွေကိုသူသဘောကျပုံရပါတယ်။အဲ့ဒီအကြံဉာဏ်တွေထဲမှာကမ္ဘာကျန်းမာရေးအဖွဲ့ကိုအကျဉ်းထောင်တွေထဲပြန်လည်တွားရောက်ကြည့်ရှုခွင့်ပြုဖို့လူသားချင်းစာနာမှုလုပ်ငန်းတွေလုပ်ကိုင်ကြမယ်ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ NGO ဝန်ထမ်းတွေရဲ့ခီးသွွားပါမိတ်ကိုအမြန်ရအောင်လုပ်ပေးဖို့နဲ့လိုအပ်နေသူတွေစီကာကွယ်ဆေးတွေအမြန်ဆုံးရောက်ရှိရေးနှီးလန်းရှာလုပ်ကိုင်ပေးဖို့လည်းပါဝင်တာဖြစ်ပါတယ်။